အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Ape chain နဲ့မြောက်တူပြန်လာတဲ့သတင်းနဲ့အတူ BRICS နိုင်ငံတွေမှာ crypto အသုံးပြုမှုများလာတော့မှလာသတင်းတွေကိုတင်ဆက်ပေးသွားကြပါမယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Ape chain နဲ့မြောက်တူပြန်လာတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Ape chain ထွက်လာပြီးနောက်ပိုင်းမြောက်တူပြန်လာပါပြီ။မြန်မာပြည်မှာတော့မြောက်ကောင်းတွေဆိုပြီးလူသိများကြတဲ့ BYC NFT Collection Foundation Yugalabs ရဲ့ Apecoin DAO ကတနင်္ဂနွေနေ့မှာ Ethereum Layer 2 network တစ်ခုဖြစ်တဲ့ Ape chain ကိုမိတ်ဆက်လိုက်ပါတယ်။ Ethereum mainnet ရဲ့ fees တွေကိုရှောင်ရှားနိုင်ဖို့အတွက်ကိုယ်ပိုင် Layer 2 network တစ်ခုကိုဖန်တီးခဲ့တာဖြစ်ပြီး Layer 0 ရဲ့ OFT ကိုပါမိတ်ဆက်ခဲ့ပါတယ်။ OFT ရဲ့ထူးခြားချက်ကတော့ဘယ် blockchain ပေါ်ကိုမဆို OFT token တွေကိုပို့လို့ရနိုင်မှာဖြစ်ပြီး NFT ကိုတစ်ဆင့်မြင့်လိုက်တဲ့သဘောပါပဲ။ Ape chain မိတ်ဆက်ပြီးနောက်ပိုင်းမှာ Apecoin ရဲ့ဈေးကလည်း $0.7 ကနေ $1.74 အထိနှစ်ဆကျော်ထောင်တက်သွားခဲ့ပါတယ်။ဒီဈေးဟာ Ape ရဲ့အမြင့်ဆုံးဈေး$40ကိုပြန်ရောက်ဖို့ဆိုရင်တော့အတော်လေးကိုလိုနေသေးပေမဲ့တိုးတက်မှုတစ်ခုအဖြစ်သတ်မှတ်နိုင်ပါတယ်။ Ape chain ပေါ်မှာတော့ Myan launchpad တွေ game တွေနဲ့အတူ trading simulator တွေပါဝင်တာကြောင့် game တွေနဲ့ Myan တွေကအဓိကအသားပေး develop လုပ်သွားမဲ့သဘောဖြစ်ပါတယ်။ BYC ecosystem ထဲမှာဖန်တီးထားတဲ့ game တွေကလည်းမကြာခင်မှာ Ape chain ပေါ်ကိုရွှေ့လာကြဖို့ရှိနေပြီးကိုယ်ပိုင် gaming ecosystem တစ်ခုကိုဖန်တီးသွားဖို့ရှိနေပါတယ်။ဒီလို ecosystem ကြီးလာလေ Apecoin ရဲ့အသုံးဝင်ပုံကလည်းများလာမှာဖြစ်လို့ Ape ကိုအဝင်လိုက်နေကြတာဖြစ်ပေမဲ့ cryptocurrency တွေကဈေးအတက်ကျန်းအကျကျန်းတဲ့သဘောရှိတာကြောင့်ကိုယ်တိုင်လိလာဆက်စစ်သုံးသပ်ပြီးမှသာ crypto တွေကိုအယောင်းဝယ်လုပ်သင့်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ BRICS နိုင်ငံတွေမှာ crypto အသုံးပြုမှုများလာတော့မှလာသတင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့တောက်ကြနေ့ကမော်စကိုမှာကျင်းပသွားခဲ့တဲ့ BRICS အစည်းအဝေးမှာ crypto နဲ့ပတ်သက်တဲ့ကိစ္စတွေကိုအဓိကအကြောင်းအရာတစ်ခုအနေနဲ့ဆွေးနွေးသွားခဲ့ကြပါတယ်။ BRICS အဖွဲ့ဝင်နိုင်ငံတွေအနေနဲ့ USD အပေါ်မှီခိုနေရတာကိုရှော့ချနိုင်ဖို့အတွက်ငွေအလွှဲအပြောင်းတွေမှာ cryptocurrency တွေနဲ့အခြား digital ငွေကြေးတွေကိုအသုံးချတတ်ဖို့ကိုလည်းရုရှားသမ္မတပူတင်ကတိုက်တွန်းသွားခဲ့ပါတယ်။ဒါ့အပြင် BRICS အဖွဲ့ဝင်နိုင်ငံတွေအပါအဝင်အခြားဖွံ့ဖြိုးဆဲနိုင်ငံတွေက digital ငွေကြေးတွေကနေတဆင့်အကျိုးဖြစ်ထွန်းစရာတွေရှိနေပြီးတော့သူကိုယ်တိုင်လည်းဖြစ်နိုင်ခြေတွေကိုရှာဖွေနိုင်မှုအတွက်စီးပွားရေးနယ်ပယ်ကိုတွန်းအားပေးသွားမှာဖြစ်ကြောင်းပူတင်ကဆိုသွားခဲ့ပါတယ်။ဒါပေမဲ့ဥပဒေတွေအရင်ချမှတ်ထားရမှာဖြစ်ပြီးတော့အဖွဲ့ဝင်တွေအကုန်လုံးသဘောတူညီရေးဆွဲထားတဲ့ဥပဒေလည်းဖြစ်တဲ့ကြောင်းဆိုခဲ့ပါတယ်။ဒါကြောင့်နောက်ပိုင်းတွေမှာ BRICS နိုင်ငံတွေမှာ crypto နဲ့ပတ်သက်လို့တိုးတက်မှုတွေမြင်လာရနိုင်ပြီးတော့ BRICS အဖွဲ့ဝင်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံမှာ crypto တွေကိုဘန်ထားတာကလည်းအပြောင်းအလဲတွေဖြစ်လာနိုင်မလားဆိုတာဆက်လက်စောင့်ကြည့်ကြရမှာဖြစ်ပါတယ်။အခုလောလောဆယ်မှာတော့ BRICS Pay ဆိုတဲ့ platform တစ်ခုကိုဖန်တီးထားပြီးနယ်စပ်ဖြတ်ကျော်ငွေလွှဲဝန်ဆောင်မှုတွေအတွက်အသုံးပြုသွားမှာဖြစ်တယ်လို့ US နဲ့အနောက်အုပ်စုရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်သုံးမရဖြစ်နေတဲ့နိုင်ငံတကာဘဏ်စနစ် SWIFT နေရာမှာအစားထိုးငွေပေးချေမှုစနစ်လည်းဖြစ်လာမှာဖြစ်ကြောင်းဆိုထားပါတယ်။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောက်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။